အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်မြန်မာအစိုးရအနေနဲ့ရခိုင်ပြည်နယ်အတွင်းမှာအကြမ်းဖက်ပြစ်ပခတ်တွေတဖန်မဖြစ်ပွားရလျောက်ဟတ်တာဖို့နဲ့ဒုက္ခရောက်နေသူတွေထံလူသားချင်းစာနာမှုအကူအညီတွေဖြန့်ဝေပေးနိုင်အောင်ဆောင်ရွက်ပေးဖို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးစမန်သာပါဝါကမတိကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါတယ်မြန်မာနိုင်ငံရဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုလုပ်ငန်းတွေကိုအမေရိကန်ပြည်ထောင်စုကဆက်လက်ထောက်ခံအားပေးသွားမှာဖြစ်ပေမဲ့အကြမ်းဖက်ပြစ်ရက်တွေနဲ့ပတ်သက်လို့အထူးစိုးရိမ်တဲ့အကြောင်းသံအမတ်ကြီးပါဝါကပြောသွားပါတယ်ကုလသမဂ္ဂထွေးရမှုချုပ်ဘန်ဂီမွန်းရဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးပုဂ္ဂိုလ်ဗီဂျိန်းနမ်ဘီယာဒီကုလသမဂ္ဂလုံခြုံရေးကောင်စီမှာမနေ့တုန်းကမြန်မာနိုင်ငံနဲ့ပတ်သက်တဲ့အစီအကံစာတင်ပြခဲ့ပြီးတဲ့နောက်မှာပဲအမေရိကန်သံအမတ်ကြီးပါဝါကအခုလိုမြန်မာဆွေရကိုတိုက်တွန်းပြောသွားတာဖြစ်ပါတယ်။ရခိုင်ဒေသမှာ2012ခုနှစ်ဇွန်လကစလို့အကြမ်းဖက်ပြစ်ပခါတွေကြောင့်တိုက်ဆုံးသူ200ကျော်ရှိခဲ့ပြီးလူပေါင်း3000ကျော်အိုးအိမ်ပဲဖြစ်ခဲ့ရတဲ့အကြောင်းနဲ့ဒီအကြမ်းဖက်ပြစ်ရက်တွေဟာမြန်မာနိုင်ငံရဲ့အရေးပါလာတဲ့လက်ရှိနိုင်ငံရေးနဲ့စီးပွားရေးပြုပြင်ပြောင်းလဲမှုတွေကိုထိခိုက်စေတဲ့အကြောင်းမစ္စတာနမ်ဘီယာကတင်ပြခဲ့ပါတယ်ရှင်အမေရိကန်ကူးသန်းရောင်းဝယ်ရေးဝန်ကြီးဌာနရဲ့နိုင်ငံတကာကုန်သွယ်မှုစီမံခန့်ခွဲရေးရုံးကိုမြန်မာနိုင်ငံမှာပထမဆုံးအချိန်ဖွင့်လှစ်တော်မှာဖြစ်ပါတယ်ကျွန်တော်ကိစ္စတက်ကတူကစိုက်နိုင်ငံတကာသုတေသနဌာနမှာကြာတာရင်းတွေကပြုလုပ်တဲ့အာရှပစိဖိတ်ဒေသအမေရိကန်အနာဂတ်စီးပွားရေးဆိုင်ရာဟောပြောပွဲမှာကုသရေးဝန်ကြီးဝေကြီးဘန်ဒီဖရစ်ကာကဒီကိစ္စပြောကြားလိုက်တာဖြစ်ပြီးတော့သူကိုယ်တိုင်ဇွန်လထဲမှာမြန်မာနိုင်ငံကိုသွားရောက်မဲ့အကြောင်းဒီအမေရိကန်စီးပွားရေးလုပ်ငန်းကြီးတွေကအကြီးအကဲတွေလည်းသူနဲ့အတူခီးစင်မှာလိုက်ပါဖို့ရှိတဲ့အကြောင်းပြောပါဗျာအာရှဒေသအခြေအမေရိကန်ကုမ္ပဏီတွေရည်တည်ပြုတ်တံမှုမှာအစီအပြေဖို့အတွက်ဒီမိုကရေစီပြည်ပြပြောင်းလဲမှုတွေစတင်ဖော်ဆောင်နေတဲ့မြန်မာနိုင်ငံနဲ့တခြားအာရှပစိဖိတ်နိုင်ငံတချို့မှာအမေရိကန်ရဲ့နိုင်ငံတကာကုန်သွယ်မှုစီမံခန့်ခွဲရေးရုံးတွေကိုဖွင့်လှစ်သွားမှာဖြစ်တဲ့အကြောင်းပြောပါရစေ။အာရှပစိဖိတ်ဒေသနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်ဖို့မူဝါဒတွေချမှတ်လှုပ်ဆောင်နေတဲ့အမေရိကန်သမ္မတဥပမာကလည်းဒီမြန်မာနိုင်ငံကိုနိုဝင်ဘာလထဲမှာလာရောက်ဖို့ရှိနေပါတယ်ရှင်။ကချစ်ပြည်နယ်မန်စီနယ်ဘိုးပေါက်ပြုတ်တွေမှာဒီလ10ရက်နေ့ကစပြီးတော့တပတ်ကျော်ကြာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်အနည်းဆုံးဒုက္ခသည်9000ကျော်ဟာတရုတ်နိုင်ငံရဲ့ဒီမြန်မာပြည်တွင်းကစစ်ရှောင်စခန်းတွေမှာထွက်ပြေးခလုံးနေကြရပါတယ်။လောလောဆယ်တရုတ်ပြည်နောက်တောင်ဘက်ကိုတိတ်ရှောင်နေသူ1000လောက်နဲ့မန်စီမြို့နယ်မန်ဝင်းကြီးနဲ့ရှမ်းပြည်နယ်နှပ်ခမ်းဘက်မှာ3000လောက်ရှိတယ်လို့ဝမ်ပေါင်ဒပ်ထရဲခေါ်တရုတ်မြန်မာနယ်စပ်ဒေသကဒုက္ခသည်ရေကူးကြီးပေးနေတဲ့အဖွဲ့ကပြောခွင့်ရသူဒေါ်မီထရန်ကပြောပါတယ်။ဒီဒုက္ခသည်တွေအတွက်တောက်တုံးရည်တဲ့နေရာထိုက်ခဲအတွက်အခက်အခဲတွေရှိနေပြီးတချို့ဝက်ပြက်ဝက်လျှော်ယောဂါတွေဖြစ်နေတယ်လို့လည်းကုကြီးကယ်ဆယ်ရေးဆောင်ရွက်ပေးနေသူတွေကပြောပါရယ်ကချစ်ပြည်နယ်အတွင်းမှာ2017ခုနှစ်ဇွန်လကစတင်ခဲ့တဲ့တိုက်ပွဲတွေကြောင့်ကချစ်ဒုက္ခသည်တသိန်းခွဲကျော်ဟာတရုတ်မြန်မာနယ်စပ်ဒေသကကချစ်လွတ်လပ်ရေးအဖွဲ့ထိ ंछ ုတ်ရာဒေသတွေနဲ့ကချစ်ပြည်နယ်အတွင်းကမြို့ကြီးတွေမှာတိတ်လျှောက်နေကြရပါတယ်မြန်မာဆွေရတဲ့လက်နက်ကိုင်တိုင်းရဲသားအဖွဲ့တွေအကြားဒီလဆန်ပိုင်တို့ကတပီလုံးဆိုင်ရာအပြစ်ခက်ရက်စဲရေးအတွက်ဘူကျဲတစောင်းရေးဆွဲခဲ့ကြပေမဲ့လို့ဒီကချစ်ပြည်တဲ့အထွန်းမှာတော့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲပဲဖြစ်ပါရဲ့ရှင်